စနဝိုင်းနေဆက်တမရကဇက်တိုက်လေရဲ့အများစုပါဝင်သောစစ်လေ39စင်ကိုထိုင်ဝမ်လေကျောင်းကခွေစုံထဲသို့တရုတ်ကဆေးလွတ်ခဲ့ကြောင်းထိုင်ဝမ်အစိုးရကထုတ်ပြန်ခဲ့ပါတယ်။၎င်းဟာတရုတ်ရဲ့ကျူးကျော်မှုများတဲ့ရင်တရက်အတွင်းဒုတိယအကြီးမားဆုံးအဖြစ်မှတ်တမ်းဝင်ခဲ့ပါတယ်။ယမန်နှစ်ကနောက်ဆုံး3လတွင်တရုတ်ကထိုင်ဝမ်လေကျောင်းကခွေရေးစုံADISS ထဲသို့ကျူးကျော်ဝင်ရောက်မှုများကိုတည်တည်တသာတိုးမြင့်ဆောင်ရွက်ခဲ့ပြီးအော်တိုဘား၄ရက်တွင်တရက်အတွင်းအကြီးမားဆုံးကျူးကျော်မှုအဖြစ်တရုတ်လျင်56စင်းအထိကျူးကျော်ဝင်ရောက်ခဲ့ပါသည်။ဇန်နဝါရီ23ရက်နောက်ပိုင်းတွင်တရုတ်စစ်လျင်39စင်းထိုင်ဝမ်၏လေကြောင်းကောက်ခွေစုံထဲသို့ဝင်ရောက်ခဲ့သည်ကိုတွေ့ရှိရကြောင်းထိုင်ဝမ်ကောက်ခွေဝင်ကြီးဌာနကထုတ်ပြန်ခဲ့ပါသည်။အဆိုပါအရေးအတွက်ဟာဒုတိယအကြီးမားဆုံးကျူးကျော်မှုဖြစ်ကယမန်နှင့်အော်တိုဘား၂ရက်တွင်ကျူးကျော်ခဲ့စဉ်ကအရေးအတွက်ချင်းတူညီကြောင်းလဲထိုင်ဝမ်ကာကွယ်ဝင်ကြီးဌာနကဆိုပါတယ်။သို့ဖြစ်ရာထိုင်ဝမ်လေတပ်ကမိမိတို့ရဲ့တိုက်လီယင်များကိုအရေးပေါ်ပြန်တက်ခဲ့ရပြီးကျူးကျော်လာတဲ့ဂျက်လီယင်များကိုချင်းရခန်ဆောင်ကြည့်ရန်လေကြောင်းရန်ကာကွယ်ရေးဒုံးကျည်စနစ်များကိုဖြန့်ကျက်ခဲ့ရကြောင်း၎င်းဌာနကအဆက်လက်ပြောကြားခဲ့ပါတယ်။ကျန်းကျေသူများ၏အဆိုအရထိုင်ဝမ်၏လေကြောင်းကောက်ွယ်ရေးစွန့်မကောက်ကိုစမ်းသပ်ရာတွင်တရုတ်ကအဓိကအသုံးပြုလေးရှိတဲ့ J-16 တိုက်လေယာဉ်24စင်း J-10 တိုက်လေယာဉ်10စင်းနှင့်နျူကလ িয়ার ဘုံးသယ်ဆောင်နိုင်တဲ့ASIS ဘုံးကျဲလေယာဉ်တစ်စင်းပါဝင်ခဲ့တယ်လို့သိရပါတယ်။တရုတ်အနေဖြင့်၎င်းကဲ့သို့တရက်အတွင်းစစ်လေယာဉ်အများအပြားဆီလွတ်ခဲ့တဲ့အကြောင်းရင်းကိုမူလက်တလောရှင်းရှင်းလင်းလင်းမသိရသေးပေ။တို့ရရင်ထိုင်ဝမ်ကျွန်း၏အရှေ့ဘက်ရှိရေပြင်နယ်နိမိတ်များပါဝင်သောဖိလစ်ပိုင်ပင်လယ်တွင်အမေရိကန်နှင့်ဂျပန်တို့ကပူးတွဲရေကြောင်းစစ်ရေးလေ့ကျင့်မှုများလှုပ်ဆောင်ခဲ့ပြီးမရှိမနှောင်းနှင့်တရုတ်စစ်လေယာဉ်များထိုင်ဝမ်လေကြောင်းကောက်ွယ်ရေးစုံထဲသို့ဝင်ရောက်ခဲ့ခြင်းဖြစ်ပါသည်။ကိုယ်ပိုင်အစိုးရတရားရှိပြီးဒီမိုကရေစီစနစ်ကျင့်သုံးတဲ့ထိုင်ဝမ်ဟာတရုတ်ကကျူးကျော်လာနိုင်တဲ့အနေအနဲ့စဉ်ဆက်မပြတ်အင်ဆိုင်နေရပါတယ်။တရုတ်ကထိုင်ဝမ်ကိုလိုအပ်လာလျင်အင်အားသုံး၍ပြန်လည်သွတ်သွင်းမိ၎င်းတို့ရဲ့နယ်မြေအစိတ်အပိုင်းတစ်ခုဖြစ်ရှုမြင်ထားပါတယ်။